Okay, let's go. မင်္ဂလာပါအားလည်းပါအခက်ခဲတွေအများကြီးရှိရယ်ဒီအခက်ခဲတွေကိုပြောပြရင်လည်းဒါကြိုက်တဲ့လူရှိရယ်မကြိုက်တဲ့လူရှိရယ်ဒီစကားတွေကအဲဆိုတော့ဒီလောက်ပဲပေါ့နော်အခက်ခဲတွေအများကြီးရှိခဲ့အခက်ခဲတွေအများကြီးကြုံတွေ့ခဲ့ရတယ်ပေါ့ကျွန်တော်ဒီဒီဇိုင်နာလောကမှာကျွန်တော်ရဲ့ role model ဆိုတာမရှိဘူးကျွန်တော်လေးစားရတဲ့လူပဲရှိရယ်ကျွန်တော်လေးစားရတာတော့ကျွန်တော်တို့ရဲ့ manager ချုပ်မဲ့အိမ်ပေါ့နော်အကြိုက်ဆုံး hair style လို့တော့မရှိဘူးခုနောက်ပိုင်းကျွန်တော်ကိုယ်တိုင်လည်းသိပြီးမှမရွေးချယ်ပြတော့ဘူးနောက်ထပ်တာကကြတော့ဒီဇိုင်နာဖြစ်လာပြီးပုံပြင်ကစူးစမ်းမယ်ပေါ့ဒီလောက်ပါပဲဒီဘလော့ကျေးဇူးရှိခဲ့တဲ့လူတွေရှိပါတယ်ဒါကျေးဇူးတင်ပါတယ်လို့ခုဆွဲခေါ်ပေးခဲ့တဲ့အတွက်ကျွန်တော်ကောင်းပြီဖြစ်သေးစိုးပြီဖြစ်စေကျွန်တော်ဒီနေရာကိုရအောင်ဆွဲခေါ်ပေးခဲ့ရပေါ့နော်ကျွန်တော်ဒီကျေးဇူးကိုကျွန်တော်တော်တော်မမေ့ပါဘူးလို့ပြောချင်ပါတယ်ကျေးဇူးတင်ပါတယ်လို့အဲ့လိုမျိုးကိုအားငယ်နေတဲ့အချိန်မှာကိုဘက်ကနေပါပြီးမှဖိမပေးခဲ့တယ်ကိုကြီးပေးခဲ့တယ်ပေါ့နော်စိတ်ဝင်စားတဲ့အပိုင်းကတော့ဒါဒီလောကထဲဝင်ခင်ခဲ့တာပေါ့နော်ဒီလောကထဲဝင်ခဲ့ရတယ်ဒါကိုယ့်ရဲ့ဝါနာပါလို့ဝင်ခဲ့ရလဲမဟုတ်ဒီလောကကိုစိတ်ဝင်စားတဲ့အပိုင်းကတော့ fashion stylist ဖြစ်ချင်တာပေါ့ဒီကအသက်30ကျော်ပြီဆိုရင်တော့ကျွန်တော်ရဲ့ဒါဒီစပင်လောကကနေကျွန်တော်မလုပ်မယ်ပေါ့နော်ဘယ်လောက်ပါပဲ